မင်္ဂလာပါ။ myancrypto ကနောက်ဆုံးရရှိထားတဲ့ crypto နဲ့ပတ်သက်တဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ NFT တွေကိုခွင့်ပြုပေးသွားမယ့် Google Play Store Policy အသစ်သတင်းနဲ့အတူ 7-Eleven Store တွေရဲ့ Shopee NFT Collection သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။မြန်မာကတော့စီစဉ်တင်ဆက်သူ Cherry ဖြစ်ပါတယ်။ပထမသတင်းသဘောအနေနဲ့ NFT တွေကိုခွင့်ပြုပေးသွားမယ့် Google Play Store Policy အသစ်သတင်းကိုတင်ဆက်ပေးခြင်းပါတယ်။Google ဟာ Play Store ပေါ်က game တွေနဲ့ app တွေထဲမှာ NFT တွေထည့်ခွင့်ပြုသွားမှာဖြစ်ကြောင်း Play Store policy အသစ်မှာထည့်ပြောလာပါတယ်။ Google ဟာ Play Store ပေါ်မှာ blockchain game တွေကိုခွင့်ပြုနိုင်မှုအတွက်မူဝါဒအသစ်တွေရေးဆွဲနေကြောင်းကိုဒီနှစ်စပိုင်းမှာတည်းကထုတ်ပြောထားခဲ့တာပါ။ဒါပေမဲ့အပြည့်အစုံကိုတော့ပြီးမှသာသိရမှာဖြစ်ပြီးအခုလက်ရှိပြီးထားသလောက်မူဝါဒအရာတော့ game developer တွေဟာ blockchain game အဖြစ်နဲ့တက်တွဲဖော်ပြထားရမှာဖြစ်ကြောင်းသိရပါတယ်။ဒါအပြင် game တွေထဲမှာ NFT တွေပါဝင်ကြောင်းကိုလည်း description မှာတခါတည်းဖော်ပြထားရမှာဖြစ်ပြီး Play Store ကတော့ game တွေက NFT အယောင်းဝယ်တွေကိုခွင့်ပြုပေးထားမှာပါ။ဒီနေရာမှာစိတ်ဝင်စားစရာတစ်ချက်ကတော့ Apple ဟာ App Store ပေါ်က NFT တွေ cryptocurrency တွေနဲ့ပတ်သက်သမျှ activity တွေအားလုံးကို policy တွေတင်းကျပ်ပြီးဖဲ့ထုတ်ပစ်ဖို့ကြိုးစားနေချိန်မှာ Google အနေနဲ့ Play Store ပေါ်က NFT App တွေကိုအားပေးလာတာဖြစ်ပါတယ်။ဒါပေမဲ့ blockchain game တွေနဲ့ app တွေဟာလောင်းကစားဆန္ဒမျိုးတွေ crypto နဲ့ NFT trading တွေကို promote လုပ်တာမျိုးတွေ app တွေကနေတစ်စက် user ရဲ့ device ကိုခိုးသုံးပြီး cryptocurrency တွေ mine တာမျိုးတွေဆိုရင်တော့ Play Store ဘက်ကဖျက်ချပြနိုင်ပါတယ်။လောလောဆယ်မှာတော့ Google ဟာ blockchain ဆိုင်ရာ policy အသစ်တွေကိုစမ်းသပ်ဖို့အတွက် blockchain game developer အချို့နဲ့အလုပ်တွဲလုပ်နေပြီးမကြာခင်မှာအပြီးတက်နိုင်မယ်လို့မျှော်မှန်းထားပါတယ်။ဆက်လက်ပြီးတော့ 7-Eleven Store တွေရဲ့Shopee NFT Collection တင်ကိုတင်ဆက်ပေးပါမယ်။မြောက်ကောင်တွေနဲ့အတုံးကောင်တွေနာမည်ကြီးပြီးနောက်ပိုင်းမှာစီးပွားရေးလုပ်ငန်းအတော်များများကလူငယ်တွေကိုဆွဲဆောင်နိုင်ဖို့အတွက် NFT ထုတ်ဖို့စိတ်ဝင်စားလာကြပါတယ်။နာမည်ကြီး Fashion Brand တွေကစလို့အနုပညာရှင်တွေအထိ NFT Collection တွေအသီးသီးထုတ်ထားခဲ့ကြထုတ်ဖို့ပြင်ဆင်နေကြပြီးအခုတော့ 7-Eleven Store တွေကလည်း Polygon Network ပေါ်မှာသူတို့ကိုယ်ပိုင် NFT Collection ထုတ်ဖို့ကြေညာလာပါတယ်။ဒီ NFT collection တွေထဲမှာ 7-Eleven ဆိုင်တွေရဲ့ Shopee ဖြော်ရည်အရသာတွေကိုကိုယ်တိုင်ဖြော်ဆက်ပြီးတော့ NFT မင့်ရမှာဖြစ်ပါတယ်။ပုံထဲက QR code ကိုဖုန်းနဲ့ scan ဖတ်လိုက်ရင် Shopee NFT website ကိုရောက်သွားမှာဖြစ်ပြီး Shopee ဖြော်ရည်အရသာတွေကိုတစ်ခုချင်းကိုကြိုက်တဲ့လောက်ထည့်ပြီးလို့ claim ကိုနှိပ်လိုက်တာနဲ့ username, email address နဲ့ phone number တွေကိုတောင်းပါလိမ့်မယ်။ဒီနေရာမှာ US phone number တွေပဲထည့်လို့ရတာကိုတော့သိထားရပါမယ်။ပြီးရင်တော့ကိုယ့်ရဲ့ email address တွေကို NFT mail လို့ရမယ့် 6 digits code ပို့ပေးမှာပါ။အခြား NFT တွေနဲ့မတူတဲ့အချက်ကတော့ 7-Eleven NFT တွေဟာ user တယောက်ချင်းစီအတွက်ပဲထုတ်ပေးထားတာဖြစ်ပြီး NFT တွေကိုတင်ထားတာ၊ရွှေ့ပြောင်းတာ၊ရောင်းချတာအခြားသူတွေစီကိုလက်ဆောင်ပေးတာတွေကိုလုံးဝလုပ်လို့ရမှာမဟုတ်ပါဘူး။ဒါကြောင့် 7-Eleven NFT တွေဟာစပီးဖြော်ရည်ချစ်တူတွေအတွက်အမှတ်တရသက်သက်တာအသုံးဝင်မှာလည်းဖြစ်ပါတယ်။ဟုတ်ကဲ့ပါ။ဒါကတော့ Myan Crypto ကနောက်ဆုံးရရှိထားတဲ့ Crypto နဲ့ပတ်သက်တဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်။နားဆင်ပေးခဲ့ကြတဲ့နောက်တော့သားစီမံအားလုံးကိုကျေးဇူးတင်ပါတယ်ရှင်။